state your name for the record. David Ray. David Parker Ray. David Parker. အနောက်မင်္ဂလာပါခင်ဗျာထူးခြားချန်နယ်အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ရစေချန်ကျိုတဲ့ရသမှုမှုတွေကလုတ်ဖွဲ့စီမှာမြေတန်းချိန်နေတာကြောင့်ဆယ်စုနှစ်တခုကြာသွားတာတော့မှဒီဖြစ်ပတ်တွေကိုမေးပြလို့ရမှာမဟုတ်ပါဘူးရစေရုံပါတယ်နီလန်းတွေနဲ့လူတပ်ပေါင်းများစွာကိုတောင်မြောင်တင်းတင်းလေးလေးရှုကအေးစိတ်တည်ငြိမ်စွာနဲ့လူတပ်မှုတွေကိုကျူးလွန်ခဲ့တဲ့တမိုင်းတစ်လျှောက်မှာအစိုး
Lutatamalu name Chide Quinzel Lutatamachabare. Sejotaye, Yotali to go to Matabi, lay to Chinese Tatu to Lechabare. Tawa Quinzele, Tawa Shise Lauka, California, Wipi Lama Chitaniama, Tuyare, along with him are any cray, Tahoe Lepawe Mare. Amela Lutatamasura name Eta, Apolai, Timuchu and Charapchepe, Randy Cracker, appointment to Upchekebare. Now, a poem in the Upchete, William Bunane, Patrick Kinirogale, Randy Cray and Yunta Jericho, like Basaya Bijaya Bari. Tawa Shisatongune, Milama, California, Amyan Lama, Kille Puega, Randy Cray, Cargo, Shane Lomon and Munet, Pansi Kevale. Derek and Brasure, Lume, Longo, Kano Kanema to get a job, Pankanga Bari. So that's the Sejaria, Sengin Zeri, Ninja Bonine, the Sondare Lumere, Tabonigo, Tati Pietamatrici Kevale. Dabi, Lagoni Inga Katubiabo Male, the Sondurigo, Tuzan and Namebioni Birabi, Tago Yetinia, Kuikuta, Chalarigo, they say Yimatavare. Lady Sasamu, Nimani Samu, Lutamu Sachamune, such a ten Kandayabi, Dida Chama Kangayabi Mele, Natakunetri, Sala Tainte Kandayabare. Number 9, Dad Bandi. Dijangale Babiogema, Yellow General Twitter Channel Lego, Sakrari Lovita Baolo, now test a bit of video relay, Sauji Chendi, so you know. Binaka, column of Sakrilego, Nita Bibaono. Genoro, Tessato, William Tibari, Kalani, Piana Geba Mekamia. Dad Bandi, Dad Bandiga, Tawakon and Sukunema, Jimare, Yasamu Mudego, Julangebari. Ngayon na biyore, may libo mga sa ko lay may sa yaso ka kabi at ako luyo kere Amerikan ka kung sa luta na mapsa bari. Tawko ako na sa lene, tawko ako na sa shiko ni atuwing ka tinye ko na kuma luta mo bang at chay tong sa shike bari. Praida kunyi mo ko kutalo bilo pangwaje masire may gulay resi ko chingka bari. Damam ho, ana sire tubong na yaso ka takong si ko chingka bari. Takong ko matakima lay may sa yaso ka po atuwa at chato niya ko ayin koto bari. လိမ့်မိုင်းဆိုင်ရာစောကပြည်လေကောင်းပြပြီးသူ့ရဲ့တိုက်ခန်းထဲမှာအမတ်တရားပစ္စည်းဖြစ်တင်ထားပါတယ်ဖလော်ရီဒါမှာလူသံမှုတုံးကျင်းပောင်းဝင်နောက်ထပ်တိုက်ခန်းမှုတွေကျူးလွန်ခဲ့တာကြောင့် 2. They think he may have killed dozens and dozens of Debigo, Ayotita, Lutatamalo, Lutimiavare, and Ludmiazago, Nepomias of Jambis and Nisabi, Lemesia, Sogakere, Nemesone, Chochare, Yasuita to Upsipare, Ludmi Chose Jogo, Take to Lutiabi, Lemesia, Nimani Samu, Sogamuri, Pilogota, Korea, Muson, Tessentare, Julianine, Nixa Cantacule, Tisau Tabare. စီရင်တော်ပါတယ်အမျိုးသမီးတွေကိုပြစ်မှတ်ထားပြီးလာပေါင်းများစွာဒီအခမ်းထဲမှာဖမ်းဆီးချုံနောက်ထားပါတယ်။ကျောက်စီကောင်းတော်လိမ်မိတ်ဆိုင်ရာစောကမှုတွေပြုလုပ်ပြီးတန်ဆူကျူပူလီကျူတွေခွဲစိတ်ခံတုံထားတွေလွှာတွေနဲ့အမျိုးမျိုးညှဉ်းပန်းနှိပ်စက်ပါတယ်။ဒီလိုညှဉ်းပန်းနှိပ်စက်ဖို့အတွက်သူကကိုပိုင်လျက်စစ်တပ်အဖွဲ့ဆိုင်ကိုပါတိစောက်ထားပါသေးတယ်။၂၀၁၉နှစ်မှာပြန်ပြီးဆွေးမှု
ည်းလူသိများပါတယ်1998ခုနှစ်ကနေ1999ခုနှစ်အထိနာမည်ဆိုးနဲ့ကြော်ကြခဲ့တဲ့ပြည်မှုကျွလုံသူကွန်ဆက်လူသက်သမားပဲဖြစ်ပါတယ်1992ခုနှစ်မှာအမျိုးသမီးနဲ့ကလေးငယ်ပေါင်း50ကျော်ကိုလိမ်မိုင်းဆိုင်ရာစော်ကားမှုချင်းချောက်ကလူသတ်မှု52မှုနဲ့တည်တံချမှတ်ခံခဲ့ရသူဖြစ်ပါတယ်ချီကတီလိုကအိမ်ကထွက်ပြေးလာတဲ့လူငယ်တွေအိမ်ကြီးမဲ့ကလေးငယ်တွေကိုသူ့နောက်လိုက်ခဲ့ဖို့စီရင်ပါတယ်နောက်ပိုင်းမှာတော့ဓာတ်နဲ့ထိုးခြင်းလေပင်ညှက်တတ်ခြင်းခန္ဓာကိုယ်ကိုအပိုင်းပိုင်းကုပ်ဖြတ်ခြင်းတွေပြုလုပ်ပါတယ်
ူရဲ့လိမ်မိုင်းဆိုင်ရာပျော်ရွှင်မှုအတွက်တခုတည်းသောနီလန်ကလူသက်ပြီးတော့လိမ်မိုင်းဆိုင်ရာစော်ကားတာမျိုးဖြစ်တာကြောင့်နောက်ပိုင်းမှာပြည်တစားတွေကိုပို့ပြီးတော့ပြစ်မှတ်ထားခဲ့ပါတယ်1992ခုနှစ်မှာလူသက်မှု53မှုနဲ့တရားစွဲခံခဲ့ရပြီးနှစ်နှစ်အကြာ1994ခုနှစ်ဖေဖော်ဝါရီလမှာပြည်ထောင်နိုင်တဲ့ပြစ်မှုတွေအတွက်ကွန်မြတ်ခံခဲ့ရပါတယ်။နံပါတ်5ရောဘတ်ဘာတလာသူကအမေရိကန်နိုင်ငံသားကွန်ဆက်လူသက်သမားဖြစ်ပါတယ်။1989ခုနှစ်မှာကန်ဆာမြို့မှာနေထိုင်ခဲ့ပြီး1984ခုနှစ်ကနေ1989ခုနှစ်အတွင်းမှာလူ6ဦးကိုရစက်ကြံကြုတ်တဲ့ညှဉ်းပန်းနှိပ်စက်မှုမျိုးစုံနဲ့တတ်ခဲ့ပါတယ်။ဒီတစားတွေနဲ့ငွေမှုပြတဲ့သူတွေကိုပြစ်မှတ်ထားလေးရှိပါတယ်။အယံဒါမှမဟုတ်စိတ်ငြိမ်ဆေးတွေတိုက်ပြီးသူအင်ကမြောက်ခန်းထဲမှာရက်တော်ကြောင်ကျွတ်တုတ်ပြီးတော့ချုံနောင်ထားပါတယ်။ဘတ်တလာကသူ့ရဲ့သားကောင်တွေကိုလျှက်စနဲ့ short တိုက်ပြီးရုံမှာရက်ဆက်တဲ့နီလန်မျိုးစုံနဲ့ညှဉ်းပန်းနှိပ်စက်ပါတယ်။မျက်လုံးတွေပေါက်နားတွေဖြတ်ပြီးညှဉ်းပန်းနှိပ်စက်နေတဲ့အရာတွေကိုကင်မရာနဲ့မှတ်တမ်းတင်သိမ်းထားပါတယ်။အသက်မသေးခင်အရှင်လက်လက်ခန္ဓာကိုယ်ကိုအပိုင်ပိုင်ခုတ်တင်ပြီးကျွတ်ဤတဲ့ထဲကအမိုက်ပုံမှာသွားဖြစ်ပါတယ်1988ခုနှစ်မတ်လမှာဘတ်ချလာကသူ့ရဲ့နောက်ဆုံးသားကောင်ဖြစ်တဲ့ခရစ်ဘရိုင်ဆန်ကိုဖမ်းသွားပြီးသူ့ရဲ့အရင်သားကောင်တွေလိုပဲညီအောင်ခန်းထဲမှာချုံနောင်ထားခဲ့ပါတယ်ကံကောင်းစွာနဲ့ဘရိုင်ဆန်ကတည်တင်းပေါက်ကနေထွက်ပြေးလွမြောက်လာပြီးတော့ဘတ်တလာထောင်ချခဲ့ပါတယ်တသက်တကြုံအမိတ်ချမှတ်ခံခဲ့ရပြီး1992ခုနှစ်အော်တိုဘာလ10ရက်နေ့မှာနှလုံးဖောက်ပြီးတည်ဆုံသွားခဲ့ပါတယ်နံပါတ်6ဖရန်ဟွန်ကဖရဟွန်ဂါကဟမ်ဘတ်မြို့မှာနေထိုင်ခဲ့ပြီးကွန်ဆက်လူသက်မှုတွေကိုဇရိုက်ကျူးလွန်နေတဲ့ဂျာမန်လူမျိုးဖြစ်ပါတယ်။အမျိုးသမီး၄ဦးကျော်ကိုအသက်ပြေဆုံးခဲ့ရတဲ့အတွက်ထောင်ချခံခဲ့ရတာဖြစ်ပါတယ်။ဟွန်ဂါကသူ့ရဲ့တားကောင်လေးကိုလယ်ပင်ညှက်တက်ပြီး၎င်းရဲ့တိုက်ခန်းကထခိုးမှာဖွက်ထားခဲ့ပါတယ်။လူသေးကောင်လေးရဲ့အနံ့ကြောင့်အိမ်နီးချင်းတွေကပြောဆိုလာတဲ့အခါမှာတော့ထင်းရှူအနံ့နဲ့အနံ့ဆူးတဲ့အမွှေးကဲတွေကိုအသုံးပြုပြီးအပုံနံကိုဖုံခဲ့ပါတယ်။သူနဲ့လင်းဆက်ဆံမှုညှင်းဆန်တဲ့သူတွေလိင်ဆက်ဆံနေစဉ်အတွင်းမှာကာမစိတ်ပြင်းပြမှုမရှိတဲ့အမျိုးသမီးတွေအရက်ဆိုင်နဲ့ပြစ်ဒဏ်ခံမှရှိတဲ့အမျိုးသမီးတွေကိုအများဆုံးပြစ်မှတ်ထားလေရှိပါတယ်။ဟွန်ကာကအရက်အလုံးကြွန်တောက်တာကြောင့်မိမနဲ့ကွာရှင်ထားသူဖြစ်ပြီးအမှုလွန်လာတဲ့အခါမှာလည်းအမျိုးသမီးတွေပေါ်ရန်လိုစိတ်ပြင်းထန်လာပါတယ်။အပေါင်းလမ်းတွေပြင်းထန်လာတဲ့သူ့ရဲ့အခန်းကိုမီးရှို့ပြီးအလောင်းဖျောက်ဖို့ကြိုးစားခဲ့ပေမဲ့လည်းမအောင်မြင်ပဲအဖမ်းခံခဲ့ရပါတယ်။အရက်အလုံးကြွန်တောက်ခြင်းကြောင့်စိတ်ရောဂါခံစားရပြီးပြစ်မှုကျွလွန်ခဲ့တာကြောင့်ထောင်ဒဏ်15နှစ်ကြာခံခဲ့ရပြီးစေယောကအထူးကုဆေးရုံမှာစေကုသခံထားရပါတယ်။1998ခုနှစ်အော်တိုဘာလ19ရက်နေ့မှာတည်ဆုံခဲ့ပါတယ်။နံပါတ်4အက်ဒမန်ကမ်ဘာအက်ဒမန်ကမ်ဘာကအသက်15နှစ်အရွယ်မှာသူ့အဖိုးအဖွားနဲ့အမိဖြစ်သူအပါအဝင်လူ10ဦးကိုတတ်ခဲ့ပါတယ်။အမေရိကန်နိုင်ငံကဘွန်ဆက်လူသက်သမားဖြစ်ပါတယ်။အသက်21နှစ်အရွယ်မှာထောင်ကထွက်လာပြီးသူ့ရဲ့လူသက်ခြင်းနဲ့စိတ်ဆန္ဒအတွက်လူသက်လက်နက်နဲ့ညှဉ်းပန်းနှိပ်စက်တဲ့ကိရိယာမျိုးစုံကိုသူ့ရဲ့ကားထဲမှာစုဆောင်းထားခဲ့ပါတယ်။သူ့ရဲ့ပထမဆုံးသားကောင်လေးဖြစ်တဲ့မရီနာ၊ပါစီနဲ့အနီတာ၊လူချက်ဆာတို့ကလွတ်မြောက်လာခဲ့တဲ့ကမ်ဘာရဲ့သားကောင်လေးပဲဖြစ်ပါတယ်။နောက်ထပ်မျိုးသမီး၄ဦးကိုလည်းခန္ဓာကိုယ်ကိုအပိုင်ပိုင်ခုတ်ဖြတ်ပြီးအစိတ်ပိုင်းတွေကိုနေရာမျိုးစုံမှာလွှင့်ပြစ်ခဲ့ပါတယ်။1993ခုနှစ်ဧပြီလမှာကမ်ဘာကသူ့ရဲ့အမေနဲ့တငယ်ချင်းဖြစ်သူဇလီဟာလာကိုတတ်ခဲ့ပါတယ်။မိခင်ဖြစ်သူကိုတူနဲ့ထုတ်တက်ပြီးအလောင်းကိုအပိုင်ပိုင်ခုတ်တက်ကမိခင်ရဲ့ခန္ဓာကိုအစိတ်ပိုင်းတွေကိုနေရာမျိုးစုံမှာဖွက်ထားခဲ့ပါတယ်။ကမ်ဘာကပုံမှန်၈ခုနဲ့တရားစွဲခံထားရပြီး1993ခုနှစ်အောက်တိုဘာလမှာရုံးတင်စစ်ဆေးခဲ့ပါတယ်။တရားသူကြီးကသူ့ရဲ့ပြစ်ဒဏ်တွေအတွက်ဘလို့ဖြစ်တဲ့လဲလို့မေးတဲ့အခါမှာဒီလောက်တဲ့အထိညှဉ်းပန်းနှိပ်စက်တာမျိုးဖြစ်တင်ပါတယ်လို့ကံမာကပြန်ပြေခဲ့ပါတယ်။တမမမသူတို့တက်ဆိုးတဲ့နောက်ထပ်ပြစ်မှုကျွလွန်သူတွေလည်းအများကြီးရှိနေနိုင်ပါသေးတယ်။အခုတက်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုအားလုံးပဲနှစ်သက်သဘောချလိုက်မယ်လို့ထင်ပါတယ်။ဒီထဲမှာဘသူကရက်ဆက်ဆုံးလဲဆိုတာကွန်မန့်လေးထဲမှာရေးပေးခဲ့ပါဦးနော်။အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ကြပါသေးတယ်ခင်ဗျာ။